လက်ရှိမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအတော်များများမှာကိုဗစ်လူနာတွေပိုများလာနေပါပြီ။တရားခံကတော့နောက်ဆုံးဗီဇပြောင်းထားတဲ့အိုမီခရွန်ပဲဖြစ်ပါလိမ့်မယ်။လေးလာမှုတွေဆက်လုပ်နေစေဆိုပေမဲ့ခုချိန်ထိတည်ရတဲ့လောက်ကတော့အိုမီခရွန်ကဒေတာထက်စာရင်ကူးစက်တာများနဲ့ကာကွယ်ဆေးထိုးထားတဲ့သူတွေမှာလည်းဖြစ်တယ်ဆိုပေမဲ့စီးရုံတက်ရတာတည်ဆုံးတာတွေကတော့တည်တည်တတ်တတ်များလာပါဘူး။အများစုက
ကိုကန်အားကရအောင်မှာဆိုတော့ဘယ်တော့ကူမလဲကြောက်နေမဲ့အစားတမင်အခုခံလိုက်ပြီးကိုကန်အားထွက်သွားတာကမှကောင်းမယ်ဆိုပြီးတွေးပူကြမှာပါဒါကတကယ်ရောအလုပ်ဖြစ်ပါမလား ကျမရဲ့ပတ်သက်တဲ့ဆောင်းမားတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ တုတ်ကွေးလိုလက္ခဏာတွေကပေါ်သေးသေးတော့မဟုတ်ပါဘူးဒီဝေဒနာတွေကိုရပ်ပိုင်းလောက်ခံစားနေရတာကလူကိုနိုးစင်နိုင်တယ်လို့အလုပ်ပြက်အကန့်ပြက်လဲဖြစ်စေနိုင်ပါတယ်ဒီလောက်မဆိုးဘူးဆိုရင်တော့မှအခုခံနေရတဲ့အချိန်မှာတီးတန့်ခွဲနေရမှာဖြစ်တဲ့အတွက်အလုပ်လဲနားထရရမှာဖြစ်တယ်လို့သွားတာလာတာလဲကန့်သက်ခံထားရမှာပါသူများကိုကူးသွားနိုင်ပါတယ်ကိုယ်စီမှာမပြင်းထန်ပေမဲ့ကိုကနေသူများကိုပိုးတွေပြန
ကိုကံအားကအကြကြီးမခံပါဘူးကဝစီတွေထိုးထားတာဖြစ်ဖြစ်ယောဂအခန်းရှိသူတွေပါနေရင်သူတို့မှာပြင်းထန်ပြီးဆေးရုံတက်ရတာတေဆုံးနာတွေဖြစ်သွားနိုင်ပါတယ်အထူးသဖြင့်တအိမ်နဲ့နေသူတွေမှာဒီလိုပြင်းထန်နိုင်တဲ့သူရှိရင်ပိုပြီးသတိထားသင့်ပါတယ်ခုကံအားကအကြကြီးမခံပါဘူးကဝစီတွေထိုးထားတာဖြစ်ဖြစ် ခုကံအားကဖြစ်ဆက်မှာများနေပေမဲ့အချိန်တစ်ခုကြာရင်ပြန်ပြီးကြာသွားပါတယ်ဒီခုကံအားတွေကတသက်လုံးခံတာမဟုတ်ပါဘူးနောက်တစ်ခုကပိုးတွေကဗီဇာပြောင်းလာတဲ့အခါခုကံအားကိုကြော်လွှားနိုင်ကြပါတယ်ဒါကြောင့်အခုခံလို့ရလာမဲ့ခုကံအားကိုအားကိုးလို့မရပါဘူးကျမရေးစနစ်ကိုဝင်ပြီးစေတယ်ကိုကတမင်အခုခံလိုက်တဲ့ဆိုပေမဲ့ကိုကနေနောက်ထပ်လူတွေအများကြီးကူးသွားတဲ့အခါလှိုင်းဖြစ်သွားပါတယ် ဒီထဲမှာဆေးရုံတရတဲ့သူတွေပြင်းထန်တဲ့သူတွေလည်းပါနိုင်တဲ့အတွက်မလို့အဖက်ကျန်းမာရေးစနစ်ကိုဝင်ပြီးစေပါတယ်။တခြားယောဂါတွေကိုကုသမှုပေးဖို့နှောင့်နှေးသွားနိုင်ပါတယ်။မတူတဆပြင်းထန်ခဲ့ရင်ကုသဖို့ဆေးလုံလောက်မှုမရှိတာဖြစ်နိုင်ပါတယ်။တတိယလိုင်းတော့ကယောဂပြင်းထန်တဲ့သူတွေမှာအောက်ဆီဂျင်ရှာရခက်တာဆေးတွေဝေရခက်တာကိုတွေးဖို့မှာပါ။အိုမီကရွန်မှာလည်းဒီလိုမဖြစ်ဘူးလို့မပြောနိုင
ဒေတာရောဂါတော့အခုခံရတဲ့သူတွေကပြန်သက်တာလာတာတောင်ကိုဗစ်ရဲ့နောက်ဆက်တွဲပြဿနာတွေကိုခံစားရပါတယ်။တချို့ဆိုဒီနောက်ဆက်တွဲတွေကြောင့်ပဲအသက်ဆုံးရှုံးရတာတွေရှိပါတယ်။အိုမီကရွန်ကရောဂါကူးချိန်မှာမပြင်းထန်ဘူးဆိုပေမဲ့ပြီးရင်ဘာဖြစ်မလဲဆိုတာဘယ်သူမှမပြောနိုင်သေးပါဘူး။ဒါကြောင့်လက်တက်ဆန်ပြီးအခုမခံသင့်ပါဘူး။ ဒါတွေကတခါကူးရင်တတလုံးခုခံအားရတာလည်းမဟုတ်ပါဘူး။ကိုယ်လည်းကြမှာပြင်းထန်တဲ့အခြေအနေရောက်သွားတာကိုကနေနောက်ထပ်လူတွေအများကြီးကူးခံရတာဖြစ်နိုင်လို့တမင်အကူးခံတာမျိုးမလုပ်ဖို့အကြံပေးလိုပါတယ်။ဒီဆောင်မကိုဟယ်လိုဟက်ဂရုကအေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။